အာရှပလာအုပ်စုစဉ်ဒုတိယပွဲစဉ်ဖြစ်နှစ်ဖြာဆက်တင်ဘာလ27ရက်နေ့မှာမြန်မာအသင်းဟာတရုတ်အသင်းနဲ့ချန်ပီယံကစားရမှာပဲဖြစ်ပါတယ်။မြန်မာအသင်းဟာဘာမာပွဲစဉ်မှာဘင်္ဂလားဒေ့ရဲ့အသင်းကိုအနိုင်ရရှိခဲ့ပေမဲ့ကစားပုံကောင်းမှုခက်ချင်တော့မရှိပါဘူး။တရုတ်အသင်းဟာအင်းရှင်အသင်းဖြစ်သလိုယခုပြိုင်ပွဲရှိတဲ့စိတ်ဆူရရှိရန်အတွက်လွန်ခဲ့တဲ့၃နှစ်ကတည်းကစုဖွဲ့
ကြနိုင်ရရှိထားပါလေ။လက်ရှိအချိန်မှာတရုတ်ရဲ့ချိန်ဆဟာအတော်လေးကောင်းမွန်နေခဲ့တာကြောင့်မြန်မာပြည်တည်တမရဖို့တော့ခက်ခဲမှပဲဖြစ်ပါလေ။မြန်မာ23ဒင်းဟာရခိုင်ပါကတောင်ကိုရီးယားဒင်းကိုမိနစ်80အထိခံကစားနိုင်ခဲ့တဲ့အချိန်လေးနဲ့ရှိနေခဲ့ပါလေ။မြန်မာဟာဘင်္ဂလားဒေ့ရှ်နဲ့ဒုတိယပိုင်းတွင်ကစားခဲ့တဲ့ကစားဟန်အရတရုတ်အတွက်လည်းခက်ခဲမိပွဲစဉ်ဖြစ်လာမှာပဲဖြစ်ပါလေ။ယခုပွဲစဉ်ဟာအုပ်စုတက်ရေးအတွက်အရေးကြီးတဲ့ပွဲစဉ်ဖြစ်သလိုအဖွင့်ပွဲမှာအနိုင်ရရှိထားတဲ့အသင်းတွေဖြစ်တာကြောင့်ပြိုင်ဆိုင်မှုပြင်းထန်မှာပဲဖြစ်ပါလေ။အာရှကြအသင်းဟာဂိုးစောစောမပေးရပါကပြိုင်ပွဲပုံမှုကြီးကောင်းမှဖြစ်ပြီးလက်ထံည6နိုင်မှရှင်ပြိုင်ကစားမယ်။မြန်မာအသင်းနဲ့တရုတ်အသင်းတို့ရဲ့ပွဲစဉ်မှာတော့အာရှကြရဲ့ခန့်စင်းတဲ့တရုတ်နိုင်ငံရဲ့တိုက်စီအားပြိုင်မှုကိုမြင်တွေ့ရတော့မှာပဲဖြစ်ပါလေ။ကြည့်ရှုအားပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်။